အမေရိကန်နိုင်ငံဆန်ဖရန်စစ္စကိုမြို့မှာမျောက်ကျောက်ယောဂဖြစ်ပွားမှုမြင့်တက်လာတာကြောင့်ပြည်သူ့ကျန်းမာရေးအရေးပေါ်အခြေအနေကြေညာလိုက်ပါတယ်အဲ့ဒီကြေညာချက်ကိုမြို့တော်ဝင် London Bridge ရဲ့ယုံကကြေညာခဲ့တာဖြစ်ပြီးဩဂတ်လ1ရက်နေ့မှာအသက်ဝင်မှာဖြစ်တယ်လို့ဆိုပါတယ်။အခုလိုကြေညာလိုက်တဲ့အတွက်မြို့တော်မှာကြိုတင်ပြင်ဆင်တာတွေနဲ့တုံ့ပြန်တာတွေကိုအားကောင်းလာစေမှဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ San Francisco ပြည်သူ့ကျန်းမာရေးဌာနကမျောက်ကျောက်ယောဂဖြစ်ပွားမှု260ကျော်ကိုအတည်ပြုခဲ့တာဖြစ်ပြီးဒါဟာ California ပြည်နယ်အတွင်းဖြစ်ပွားမှု800နီးပါးရဲ့၃ပုံ၃ပုံနီးပါးရှိတယ်လို့ဆိုပါတယ်။ဒီ virus ကလူတိုင်းကိုညီတူညီမျှတက်ရောက်မှုရှိတယ်ဆိုတာကျမတို့သိပါတယ်။ဒါပေမဲ့ LGBT အတိုင်းဝိုင်းမှာရှိနေတဲ့သူတွေကပိုပြီးအနေရများနေတာပါ။ LGBT အတိုင်းဝိုင်းတွေကလူတော်တော်များများကထိတ်လန့်နေကြပါတယ်။ဒီဒေသရဲ့အရေးပေါ်အခြေအနေတွေကကျမတို့ကိုပံ့ပိုးကူညီမှုတွေဆက်လက်လှုံ့ဆော်နိုင်မှာပါလို့ Brett ကပြောဆိုထားပါတယ်။ virus ဟာအမျိုးသားတွေနဲ့အမျိုးသားချင်းလိင်လူဆက်ဆံသူတွေကြားအများဆုံးကူးစက်ပြန့်နေနေရလို့ဆိုပေမဲ့ယောဂါပိုးရှိသူရဲ့အရေးပြားချင်းထိတွေ့မိသူဘယ်သူကိုမှမဆိုကူးစက်နိုင်တယ်လို့လည်းဆိုပါတယ်။လက်ရှိမှာမြို့တော်အတွက်မြောင်းကျောက်ကာကွယ်ဆေးဆေးအလုံးရေ3000ခွဲတောင်းဆိုထားတာဖြစ်ပြီးအခုအချိန်ထိအလုံးရေ12000ရရှိထားပါတယ်။အခုသတင်းပတ်အတွင်းမှာတော့မြောင်းကျောက်ကာကွယ်ဆေးအလုံးရေ4200ထပ်မံရရှိဖို့မျှော်လင့်ထားတယ်လို့သိရပါတယ်။ San Francisco ကစမ်းသပ်ကူးသွားတာနဲ့ကာကွယ်ဖြန့်ဖြူးတာတွေကိုတိုးမြှင့်လှုပ်ဆောင်နေပေမဲ့လုံလောက်တဲ့ကာကွယ်ဆေးအရေးမြင့်တွေချို့တက်နေသေးတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပြည်သူ့ကျန်းမာရေးဦးစီးဌာနကလည်းဒီယောဂါနဲ့ပတ်သက်ပြီးအသိပညာပေးနိုင်ဖို့လူမှုအတိုင်းအဝိုင်းနေစီဆက်သွယ်ဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။